အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတဲ့အားလုံးမင်္ဂလာပါဒါအပြောင်းအရွှေ့တွေဇက်တိုက်ကြားနေတဲ့အချိန်မှာ Paris Saint-Germain အသင်းကနီးပြတဲ့ဒါ Christopher Gilty ကိုနိုင်ကကလပ်အသင်းရဲ့ကစားမတော်တော်များများကိုသူဘက်ကဒီ DRD မှာမပါတော့ဘူးလို့ကြေညာလိုက်တယ်ပြီးခဲ့တဲ့ရက်ပိုင်းတွေကတည်တယ်အထူးကကစားမအများကြီးကိုသူတို့ထုတ်ပြန်နေမှာအခုဆိုရင် PSG ကဂျပန်ကို Pre-season တို့တွားပြီဒါပေမဲ့ pre-season tour တော့မခေါ်သွားတဲ့ကစားမတွေအများကြီးရှိတယ်ဆိုတော့အခု PSG အသင်းပိုင်ရှင်ကိုယ်တိုင်ကနီးပြတိကိုစိတ်ကြိုက်ပါဝါသုံးခွင့်ပေးထားတယ်ကိုလိုချင်တဲ့ကစားမတွေကိုခေါ်ယူနိုင်ဖို့အတွက်ပြီးတော့ကိုမလိုချင်တဲ့ကစားမတွေကိုရောင်းချဖို့အားလုံးကိုလည်းပါဝါအပြည့်ပေးထားတယ်အတွက်နောက်ဆုံးပါသဘောတူညီမှုရရှိဖို့ရှိတယ်အခုလောလောဆယ်မှာ Paris Saint-Germain အသင်းရဲ့ဒါနီးပြတိသဘောမကျဘဲနဲ့ထားခဲ့တဲ့ pre-season မှာ tour မှာမပါမဲ့ကစားမကအရှိမူအီကာဒီရှိတယ်နောက်ခံလူလီဗန်ကူဇာဝါရှိမယ်ပြီးတော့မှဂျူလီယန်ဒရက်စလာပြီးရင်အန်တာဟယ်ရာဂျီဒီဗိုင်နယ်ဒန်ပြီးရင်ဒီယာလိုပါဝင်ရာဖီညာဆာဂျီယိုရီကိုရဲ့ပြီးတော့မှဒရိုက်စီဂေးအပါဝင်ကစားမစုစုပေါင်း10ယောက်ကျော်ရှိမယ်ဒီကစားမတွေဟာ PSG အသင်းရဲ့အနာဂတ်မှာပါဝင်တော့မှာမဟုတ်ဘူးလို့အသင်းရဲ့နီးပြတိတ်ကိုယ်တိုင်ကြေညာထားတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်က ESPN report ရဲ့အဆိုအရ Manchester United အသင်းရဲ့နာမည်ကျော်စူပါစတာคริสเตียโนโรนัลโดရဲ့အေဂျင့်ဖြစ်တဲ့ဒါဟိုကီမန်တက်စကာ PSG အနေနဲ့ရိုနယ်ဒိုကိုပြန်ခေါ်ချင်ခေါ်လို့ရိုနယ်ဒိုကိုခေါ်ရင်ခေါ်လို့ရတယ်လို့ကန့်လန့်ခဲ့တယ်ရိုနယ်ဒိုကိုယ်တိုင်ကလည်းပြောင်းဖို့စိတ်ဝင်စားတယ်လီယိုမက်ဆီနဲ့ဒါရိုနယ်ဒိုတွဲကစားမယ်နောက်ဆုံးအခွင့်အရေးဖြစ်ပေမဲ့ပဲရစ်စင်ဂျာမင်ကပယ်ချခဲ့တယ်ဆိုတော့ဒီပြတဲ့ကိုယ်တိုင်ကအစိုးကြီးတပြောပြတာ big name player တွေကိုခေါ်တာထက်အသင်းပို့ပြီးတော့ဟန်ချက်ညီနိုင်ပြီးအသင်းအတွက်ပို့အသုံးဝင်မဲ့ကစားသမားတွေကိုပဲဥတီခေါ်သွားဖို့ရှိတယ်ဆိုပြီးသူပြောထားတဲ့အတွက်ရိုနယ်ဒိုကိုပြန်ခေါ်နိုင်မဲ့အခွင့်အရေးကိုပယ်ချခဲ့တယ်။လက်ရှိမှာတော့ PSG ကရီနာဒိုဆန်ချက်ကိုအစောပိုင်းတုန်းကခေါ်ယူဖို့မတေချာတော့မှနောက်ဆုံး AC Milan ရှီကနေရအောင်သဘောတူညီမှုရလိုက်တဲ့အတွက်လီယန်နောက်ခံလူတိုက်ကွင်းလေကစားသမားကပါရစ်စင်ဂျာမင်ကိုပြောင်းရွှေ့ဖို့များပြီးဆိုတော့ PSG အနေနဲ့ရီနာဒိုဆန်ချက်ကိုအစောပိုင်းတည်းကသဘောတူညီမှုရလူနီဖာရှိပြီးတော့မှမီလန်နဲ့ပြတ်ပြတ်သွားတဲ့နောက်သူတို့ကပြန်လဲခေါ်ယူဖို့ကြိုးပမ်းခဲ့တာလည်းဖြစ်တယ်။ဒါ PSG အနေနဲ့လက်ရှိမှာကွင်းလေဘိုင်းကိုအားဖြည့်ဖို့ရှိတဲ့အချိန်တစ်ချိန်တည်းမှာပဲဒါ Rams သင်းရဲ့တိုက်စစ်မှုဒါ Atletico ဆိုတဲ့ကစားမပါဒီကစားမနာမည်အပြည့်ဆုံးက Hugo ဒါ Atletico ဆိုတဲ့ကစားမဖြစ်တယ်။လူငယ်ကစားမလေးဖြစ်တယ် Newcastle ကပြီးခဲ့တဲ့စောင်းရသီရဲကရောတောက်လျှောက်လိုက်တယ်ခင်ဗျာ။ဒါဒါပေမဲ့ PSG ဘက်ကအခုလောလောဆယ်မှာ Euro 36တန်း plus အပိုစုချင်းငွေ10တန်းနဲ့ကန်လန်ခဲ့တယ်။ report တွေရတော့ PSG ကန်လန်မှုကိုပယ်ချထားပေမဲ့ Rams ကနောက်တစ်ချိန် Rams ကနောက်တစ်ချိန်ကန်လန်လာတဲ့ကန်လန်မှုမှာလက်ခံသွားမယ်လို့ဆိုတယ်။ဆိုတော့ PSG ကအခုလောလောဆယ်မှာ Sassuolo တိုက်စစ်မှု Scamara ကိုခေါ်ဖို့လုပ်ပေမဲ့ Sassuolo ဘက်က Euro တန်း60တောင်းဆိုလိုက်တဲ့အတွက်ကြောင့် PSG ကအဲ့အပြောင်းအရွှေ့ကိုလက်လျှော့ဖို့စဉ်းစားနေတဲ့အချိန်Rams ရဲ့လူငယ်တိုက်စစ်မှုကိုပြန်လည် target ထားတာဖြစ်တယ်။ဆိုတော့ PSG အနေနဲ့ Ronaldo Sanchez ကိုခေါ်ပေး Milan Skuadra ကရပ်ပိုင်းတွင်မှရောက်မယ်။တစ်ချိန်တည်းမှာပဲဒီကျွန်တော်ပြောတဲ့တိုက်စစ်ပိုင်းကိုလည်းအားဖြည့်ဖို့လုပ်နေတယ်။အခုလောလောဆယ်မှာ PSG အသင်းဘက်ကသူတို့ရဲ့ကစားသမားတွေကို pre-season tour တော့မခေါ်သွားဘဲတခါတည်းဈေးကွက်အတွင်းမှာရောင်းချဖို့ပြင်ဆင်နေတာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ဗျာ။ရီရိုပုံအောင်ရမြည်